มาโอ้ยังเว้ยมาเสียเสียเนี่ยมาซีซั่นทรีก่อนเนาะไอ้ยังเว้ยไฟเนี่ยมาเลยไอ้อฉินละซ้วนปะแกได้โอเคเนาะมิงลาบาที่เข้ามาแล้วลิงอ่ะแม่สมุนเนี่ยสายอุดรยาเจนทับไปเยอะยาชิลาป่ะยาชิลาจะเป็นเลยสอบประมาณเข้ากันเลยลิมาลาดูทูลาซาดีเนาะมาลาดูทูลาซาดีที่สายชิลวายมาแกที่เข้าเราที่ดีมาให้สุดเลยอามาเนี่ยสายลิมาทับไปเยอะที่สายมาเป็นลูมิวเลยยามเลยลิมีนิวเลยจีราจาลิมามาลาเนี่ยปัตตาไปเยอะตัวตัวมีอะไรเนาะโอเคมาลากับมาลาสเปเชียลมาลาสเปเชียลนะแต่แกอุมาลาสเปเชียลสุดแล้วมาลาตัวชั่วสุดมาลายาต่อใจเดี๋ยวลิมาเนาะอารมณ์ยูสุดสุดที่สายอุดรีเด่นเลยเพราะว่าตอนนี้มีนิวจีราเนี่ยโอ้ยแต่แกอุมาลาสเปเชียลมาลามาลามาลาเนี่ยปัตตาเนี่ยมีนิวเลยมาไม่ย้ายไปเนาะไอ้เด้อทีนี้มาอามาเนี่ยดูตัวเองเนี่ยบ่เนาะอามาเนี่ยเลี้ยงอะไรดีซาบิโอเลนุอามาเนี่ยสายลีจังเนเนลีมาอุมีตัวเหม่บ่โอเคอ่ะสรุปเช่นเองปัตตาเอาส่งเนาะมาเป็นมีทาระกะมาลามีอู่มาเป็นเลยจ้ะเป็นเลยสามเนี่ยเนาะมาเนาะถ้าก็จะเรามาที่มาคะแนนป่าเมย์โอเคคะแนนป่าเมย์พิลุเช่นกินป่วนป่าเมย์บ่เนาะพิลุเช่นเดียจะจ่อลงป่าเมย์ဒီဘက်ကဟာလေးကြာပြီဟိုကိုရီးယားအသားလုံးလေးပေါ့ဟုတ်ကဲ့ပုံမှန်သူတို့ရှင်မအသားကိုဘယ်လိုစိတ်ကူးရလဲဆိုတော့သူတစ်ခါကျန်ခေါက်ဆဲပြုတ်တယ်လေတည်ရမလားခေါက်ဆဲပြုတ်ဆိုလို့ရှင်ကြည့်လိုက်အပြင်ကအထုပ်မှာဆိုလို့ရှင်လုံးဝစားကျင်တယ်ပေါ့လေအချက်ပေါင်းကြီးတို့ပုံစံကြီးတို့ဒါမဲ့ဖွဲ့ကိုပြုတ်ဆိုင်အဲ့လိုမျိုးမပြည့်ဘူးခေါက်ဆဲပဲအဲ့လိုမျိုးမပြည့်ဘူးအဲ့တော့အဲ့လိုမျိုးဟာလေးကိုဟိုစိတ်ကူးရမိပြီးတော့ကိုကပြင်မယ်ဆိုလို့ရှင်လည်းဒီလိုမျိုးပကံထဲမှာအပြည့်ပေါ့စားကျင်တဲ့ဟာလေးအဲ့လိုပုံစံမျိုးစိတ်ကူးရပြီးတော့အဲ့လိုမျိုးလှုပ်ထားတာဩပြီးတော့လည်းဒါမာလာမြေကိုပေါ့ဒီဆိုင်ရဲ့ signature မျိုးလေး signature เนาะဟုတ်ဟုတ်နောက်ပြီးတော့ဒီမှာဆိုရင်လေးခုနပြောလို့မာလာနဲ့ပတ်သက်ပြီးတော်တော်များများရတယ်လေတို့တူလားဆိုမာလာမြေအိုးတို့အမောက်ဆိုင်ဟုတ်တယ်နော်အဲ့အဲ့လိုမျိုးပဲဒါပေမဲ့ခုနမမြေမျိုးကျတယ်ဆိုရင်မာလာနဲ့ပတ်သက်ပြီးတော့ခင်းပွဲတွေရောမာလာမျိုးအပြင်တခြားအထမင်းကြော်အဲ့အဲ့လိုမျိုးနော်တော်တော်ဆုံဆုံရတာနော်โอเคครับแต่แม้โหมาลาโดยแม้แต่ดีอย่าตาอีจีไปเลยหว่าไม่ผิดอ๋อเนาะอม่าตัวข้องเส้นเนี่ยก้วยอ๋อบ่เนาะดีมาลาမျိုးဆိုလို့ရှင်သူ့ရဲ့อย่าตาလေးอ่ะจ้ะတော့ชินๆแซ่บๆကလေးออกมามาลาเนี่ยหมวยๆလေးเนี่ยน่ะไอ้ตัวนี้ตั๋วเลยอ่ะสู้ดีขึ้นเลยไปเนาะไอ้ตัวม้าเนี่ยสายเนี่ยซิกเนเจอร์ดูเปล่าเลยอ่ะเนาะมาเนาะซิกเนเจอร์ถูกต้องมีမျိုးดูเปล่าเลยอ่ะအချင်းလေးနဲ့ဟုတ်တယ်မာလာဆိုရင်လည်းမတချို့ကလေမာလာရတာဆိုရင်ထုံတဲ့အရာတော့တွဲပြီးပါလာလေဟုတ်တယ်ဟုတ်တယ်မထုံတော့ဟုတ်တယ်သူကကြတော့တချို့ဆိုကမာလာမာလာရှမ်းဖို့အထုံလျှော့ပေးပါဆက်လျှော့ပေးပါအဲ့လိုမျိုးရှိတယ်ကွာအဲ့တော့ဒီဟာမျိုးအဲ့လိုအထုံမကြိုက်တဲ့သူတွေဆိုလို့ရှင်အမရောကွန်မန်ပေးချင်တာဒီဟာမျိုးလေးကိုစားဒါကြတော့အထုံမပါဘူးအထုံဆိုတာကဒီမာလာအနှစ်ထဲမှာပဲနည်းနည်းလေးပဲထည့်ထားတာပြီးလို့ရှင်ဟိုဒီအရေကိုကြတော့အမကညက်ပြပဲညက်ပြလေးနဲ့လှုပ်တာလားဟုတ်ပါဘူးခေါင်းသွင်းနဲ့စားတာများတယ်ဒါပေမဲ့ဒီလိုအဲ့လိုချင်းဆန်းနဲ့ဆိုလို့ရှင်ဒီညက်ပြားပဲလေးကလိုက်တယ်အထဲမှာလည်းညက်ပြားညက်ပြားလေးထည့်တာပြီးရင်ကျွန်ုပ်ရဲ့မှုတို့အသီးရွက်တွေနဲ့အသီးရွက်ပါမယ်ပြောင်းမှုပြောင်းမှုနဲ့ပါတယ်အရေးကြတယ်သူပြောင်းမှုရဲ့အချိုရတာနဲ့တချို့ဆိုလို့ရှင်မမာလာဆိုရင်လေတချို့ကတော့ထုံနာကိုကြိုက်တာနော်အထုံများများအဆက်များများဆိုတဲ့လူတွေလည်းလာတယ်အထုံလျှော့အဆက်လျှော့လဲဆိုတော့အဲ့ဒါကြောင့်အမကတက်တက်ထက်ထက်ပေးတာဗောနော်အိရှရာထက်ထက်ပေးထားတယ်အထုံဆိုလို့ရှင်သူကသူ့ရဲ့ထုံနေဆိုတဲ့ဟာဒီစီချွန်ပါပါဗောဒီဟွာချောင်းကြောင့်ထုံတာဆိုတော့အဲ့လိုမျိုးဟွာချောင်းနေနေနဲ့ပို့ထည့်ပေးတယ်အဆက်ဆိုလို့ရှင်လည်းငရုတ်သီးကတက်တက်မှားထားတာအဲ့လိုဆက်တဲ့ငရုတ်သီးကိုပဲအဲ့လိုမျိုးလေးဟုတ်ဘာဖြစ်လဲလို့ဒါဒီဟင်းပွဲတော့မှအထုံမပါပဲနဲ့ပုံမှန်ဒီထားမျိုးထုံပေးတာနော်တကယ်လို့အဲတချို့ဆိုလို့ရှင်မှာရဲ့အထုံကိုဗောနော်ပို့ပြီးစားခြင်းတယ်လို့ရှင်ဆိုတော့ပြောရမှာပေါ့ဟုတ်တယ်ပြောလို့ရတယ်ညီမလေးအထုံဆက်များများပေါ့အဲ့လိုမျိုးတူကကြတော့ငရုတ်သီးစင်းကိုတုံးထားလာဟိုပုံမှန်မောက်ချိုက်တို့ဘာလို့ကြတယ်တုံးငရုတ်သီးအချောက်ပေါ့ဒီချောက်ကိုတုံးထားအဲ့လိုမျိုးလေအရသာမတူအောင်ပေါ့လေဟုတ်ကဲ့ပါမောင်းလို့လို့ရှင်ဒီစားလေဒီအရသာအဲ့လိုမျိုးဖြစ်မှာဆိုတော့မှလည်းလုံးဝကွဲနေအောင်မပြန်လောက်တာလားဒါကကြတော့မှဝက်ဆလက်ဒီကကြတော့ဝက်ဆလက်ဟိုဝက်ဆလက်ကဟိုကိုရီးယားတွေဆိုလို့ရှင်ဘူဂိုဂီတို့ဘာလို့ရှိရလေတူကကြတော့ကွာအသားတွေကြီးပဲတုံးထားတာအမကကြတော့ဘူဂိုဂီလိုမျိုးတော့လည်းမဟုတ်ဘူးကွာနဲ့ကိုပြန်ပြီးတော့လှုပ်ထားတာဟိုဆက်လက်ရွက်လေးနဲ့ထုတ်စားတဲ့ဟာမျိုးပဲကိုရီးယားစားတာတော့မဟုတ်ဘူးဒါပေမဲ့တုံးတဲ့သားကိုတုံးထားတယ်အချိုလေးပေါ့ပြီးရင်ကင်ချီဆိုလို့ရှိရင်လည်းအမပြန်လှုပ်ထားတာကိုရန်လှုပ်ထားတာဘူဂိုဂီတော့မဟုတ်ဘူးဒါဝက်ဆလက်ဟုတ်ဝက်ဆလက်အဲ့ဒါမိကြည့်ပါ
วาซาลากูมาไม่จีจีนเลยนะซาโอเคโอเคปกติทุกปีเนี่ยซอสก็จะทุกเกาหลีอ่ะส่งเยอะเนี่ยเลยโอเคมาเยอะเนี่ยเนี่ยเป็นตัวซามาเราดีมาใส่เราดีซอสก็คงลงมาเราทำแบบนี้ป่าเลยโอเคมาอ่ะมีจีซาจิแล้วไหมมันยิ่งเป็นอะไรอย่างเงี้ยเขาเด็กเนาะช่วยจัดดีตรงนั้นต่อสีมีอะไรรู้ป่ะลมโยลีสีอะมันมีอะไรกว่าแต่ละตัวจัดเราดาลีเนี่ยปูซาเราไม่เราปูปูใจเดี๋ยวตัวสีเลยตาเลยเขาเลยอะไรตัวสาวเราดีอีเมลโซลูชันเราดีเช่นอะเช่นอะนำโยรังป่าได้กินชิโอที่มันจีจีเนาะโอ้โหเก่งเลยไอ้ที่ดีเลยไอ้ที่ดีเอาไปสอบปูบินยำยำหวยซาดาลีเนาะอ่ะมามาทีมาลีมันจีจีมันเนาะเช่นเสวยใส่ป่ะไม่สอบเรนตี้อะไรส่วนไอ้เช่นอะมาโอ้เปียงเวมาเสียชัดเนี่ยมาซีซั่น3ป่ะเนาะไอ้เปียงเวไฟนอลมาเลยไอ้อัจฉินละซ้วนปะเกิดอ่ะโอเคมาอะล่ะดีเทียมาบาแล้วโห5โคสเมนูเปียงเวเนาะ5โคสเมนูเปียงอ่ะเอามาสเตตัสสเตตัสมาจ้ะเรามาก็ลันเตยเอาลงตาลันเตยเอาลงโดลันเตยโหดิไม่จีชินเนี่ยไปดาไอ้อัจฉินไหนเปียงลงตาだแม้เนเนอะมาตรงอ่ะจ้ะเรา5ไนนี่เปียงอ่ะล่ะสรุปดิโลอัพเดตไปเราไม่ป่าวบ่だแม้ทีมาจ้ะญาติมาอาจัยกูเปียงพี่รอเมียวดีเนี่ยแน่ๆเนี่ยช่วยจ้ะเป็ดๆเน็ดๆกูปูไว้จ่ายเลยหมาจ้ะเราปิ้วดูปုံสันမျိုးเนี่ยมาลงตาだแม้อย่าตาเราดิไอ้อย่าตานี่เว้ยเนาะอ่าจ้ะมาตะคู่บ่เนาะอะยาตาจ้ะดิอัจฉินเนี่ยอะยาตาไม่เปียงอ๋ออะม่าโหบลูอะม่าหว่าตูรุนอกกะกะเลียวแล้วกงลงอะม่าเรซิปี้ตะคาได้ทุบไปทาถ้าว่าดิอัจฉินตะบวยมาဆိုလို့ရှင်မကြီးနှစ်ကဘယ်လောက်ပါမလဲမကြီးနှစ်500 gram ဆိုလို့ရှင်ခညာဘယ်လောက်ပါမလဲဖစ်ဆော့ဘယ်လောက်ပါမလဲဘာလို့မျိုးလဲအမတခါတည်းထုတ်ထားပေးတယ်အဲ့တော့သူတို့ကအချင်းလုံးမယ်ဆိုတော့လည်းတခါတည်းအဲ့လေးချိန်တိုင်းချိန်ချိန်ပြီးသွားပြီဆိုတော့မှကျန်တဲ့ငယ်ုပ်သီးတို့ဘာတို့ပြန်ပြီးထည့်အဲ့လိုမျိုးပဲခါတယ်ซ่าลูกก็ไงไม่ได้มามาจี้เฉินเนี่ยตะค่ะไม่ซ่าปูดูเกาหลีอ่ะอะซ่าซ่าหลุเปล่ามาบ่เนาะโอเคตัวไอ้หลุเกาหลีบักก็รออินสไปร์อยู่ท่าเนาะโอเคฮะだめไอ้หลุไม่จี้เฉินน่ะไม่ซ่าปูไม่ได้อ่ะอะไรนี่เนี่ยสอยดาลิเนี่ยดาอะมากูติดลงท่าได้ดาลิใส่ဝင်ซ่าเนี่ยกระชินคองนี่อะหลุใส่ဝင်ซ่าเนี่ยอะมาใส่มาว่ะเลยกระชินเชฟตะหยอกชื่อค่ะตูโกไดลงลงท่าล่ะลงท่าอ๋อเดเนทรายดาลิเนี่ยยันไล่ได้ว่าสลบโอเคแค่ไหนซาลุมซาซาจานะตาละเนาะฮะอะอย่างนี้อ่ะมาเป้งดูอะอย่างเลยเนาะဟုတ်တယ် तू อ่ะตะกระเฉ่งเนี่ยต้องน่ะဆိုတော့လေဟုတ်ဟုတ်มาอะอย่างนี้อ่ะချက်เสียလေยาถ้าเลยซอกพี่แล้วก็ได้ซาจิละซาลีลาโอเคซาลีซาจิไม่ต้องนี่ลิ้นแตกหลายปูไม่กว่าดิအဲ့လိုမျိုးတည်းညနေပိုင်းဆိုလို့ရှိရင်ပို့ပြီးတော့မိုက်တယ်ဒီမှာလေးဒီအခွက်ကျနေဘူးလို့လေအပြန်နေနေပို့လာညနေပိုင်းဆိုလို့ရှိရင်လေးလေးတပြူပြူနဲ့ဆိုတော့မိုက်တယ်မှတောက်လို့ခောင်းတယ်နော်ကောင်းတယ်နောက်တစ်ခွက်ဆက်တယ်ပြန်ပြောပါရရွေးနေတာဒါကြတော့မှဒါကပရစ်မှာကစတမာတွေကပရစ်ကြော်စားခြင်းနဲ့လဲဆိုလို့အဲ့နဲ့လင်းလဲလာတော့ဒီမှာဒါအခုဒါတော့သူရာသီစာပေါ့လေဟုတ်ပါပြီရာသီရမဲ့အချိန်မျိုးလေးပေါ့ဒါလေးကိုလည်းမှနှစ်မျိုးလောက်ထားတယ်မာလာနဲ့အချုံနဲ့ဒါလေးလေးထိုင်းအတိုင်းကြည့်ဟုတ်ကဲ့ဒါကြတော့မှမာလာပါလားလားမာလာဒါဟုတ်တယ်မာလာနဲ့လားအချိုလဲရတယ်ချစ်စရာလေးနော်ထည့်ထားတာဒါမှဟိုမာလိုက်ဒီလိုမျိုးလေးပဲဒီလိုလေးနဲ့ထည့်ပြီးအဲ့လိုမျိုးလေးပြီးဟုတ်လားအဲ့လိုမျိုးလေးအမနဲ့နဲ့ဒီလိုပြီးရင်ဝါးခွက်လေးနေပေါ့လိုမျိုးလေးနဲ့ရိုးရဘက်ကိုလိုမျိုးလေးသွားခြင်းနော်ပုံစံလေးတွေရလေးပရစ်ကဒီလက်လို sauce နဲ့လိုက်တယ် this sauce နဲ့จ้ะตะยี่อกางจี้เหรอเนาะมาဟုတ်တယ်ก็เนาะตุ๋นยาเว้ยถ้าจ๋ามาน้ํามามามาจ่อไปอ่ะป่ะมึงเนเน่တော့จ่อท่าแล้วมาเราเนเน่โหตัวจะจ่าเลยดิจ่ออ่ะแล้วจ่ออ๋อဆိုတော့จ่อรู้ရှင်ไอ้โล45นาทีตะนายแล้วจ่ออ่ะมีเอเล่เนี่ยจ่ออ่ะဆိုတော့ดิจ่อပြီးတော့အများကြီးတော့จ่อမထားဘောတော့จ่าเนเน่စီကြီးတော့နန်းနာတော့ဘာလို့ဖြစ်มาဆိုလို့မျိုးဟုတ်ไม่เตတော့ဟုတ်ကဲ့မှာတွဲစားဖို့ဆိုဟုတ်တယ်တွဲစားဖို့ဆိုတွဲကြတာညနေပိုင်းအတွက်အလိုမျိုးလေးဒီအတောင်းနဲ့ဒါလေးနဲ့အမတွဲပြီးတော့ထုတ်ထားတာပေါ့အလိုပုံစံဒီမျိုးတော့ live ဖန်နေရနော် live ဖန်နေဘူးပဲ live တကယ်ကို live ဖန်နေဘူးပဲတော်တော်ကောင်းတာမှာ
อธิกาเลยโหถ้าสมมุติเนี่ยมาตะล่ะดีไซน์สวยน่ะมาซ่าอ่ะยูเอสวยมั้ยอัจฉินอ่ะโกรีบะมาใจอัจฉินซะเหรอเลยตะเกี้ยวอย่าตาทิชิมิมิเป๋เนาะมันไอ้หงงยกเนี่ยตรุงงยกเนี่ยก็ไม่ใจหรอกเลยอะไรโหมเลยทีนี้ตัวปูไปไอ้อีเปียงหมดอธิกาเหรอเลยอะไรโหมอาตาจิไปซ่าเลยเนี่ยตัวเนเนตัวจ้างญาติตาก็บาแล้วอะไรโหมซ่าเลยมาเลยว่าติล่ะตัวสีตะแทอาตาตะแทสรอีเลยเนี่ยชาบอเรียนจับป่ะเข้าใจมั้ยไอ้တော့มาดีไซน์มาဆိုလို့ရှင်ရေပေါ့เนาะလင်းလို့ခုနပြောတကယ့်ကိုမာလာစပယ်ရှယ်ပေါ့เนาะမာလာကြိုက်တဲ့လူတကယ့်ကိုရွေးတဲ့ဆိုင်လေးမားနဲ့လည်းလင်းလို့ဟိုအစပိုင်းမှာပြောခဲ့တယ်ပေါ့เนาะမာလာနဲ့ပတ်သက်တဲ့ဟင်းပွဲတွေရတယ်တခြားမှာဟိုဘာရရအောင်မလဲမာလာတော့ထိုးလိုက်ရတယ်เนาะလင်းမာလာတော့ထိုးလိုက်ရတယ်ဟုတ်တယ်ဟုတ်တခြားဘယ်လိုမျိုးအစားအသောက်တွေမာလာရအောင်လဲဆိုလို့ရှင်အကင်နေလည်းရတယ်ပေါ့เนาะစတိတ်ပေါ့เนาะစတိတ်ဆိုလို့ရှင်ဟိုဘီးဖ်တနာလိုင်းရမယ်ဘီးဖ်တနာလိုင်းကမာမာလိုကယ်ကိုတုံးထားတာလိုကယ်ကိုမာမက်ချ်ပိုတေတိုးလေးနဲ့မာလာမာလာဆိုတော့ဒီအတိုင်းပဲ match potato လည်းမာလာလေးနဲ့တွဲပေးထားတယ်။ပြီးရင်ဂုတ်သားကင်၊မစွန်ကင်၊နှံရိုးကင်အဲ့လို state တွေလည်းရတယ်။ဒါကကြတော့ European ဘက်နဲ့ဆန်တယ်ပေါ့နော်။ဟုတ်ပါဘူး။ဒါပေမဲ့ fusion ပြန်လုပ်ထားတာပေါ့အရသာလေးကြောင့်လည်းမြန်မာဘက်ဆက်နဲ့လိုက်အောင်လို့လေ။ဟုတ်ကဲ့ပါမ။အဲဒီမှာဆိုလို့ရှိရင်ပေါ့နော်။ဒုတ်ထိုးဆိုလည်းလင်းပြီးခဲ့တဲ့တစ်ခေါက်စားခဲ့တာဆိုရှင်အရေရလေခြုံပြီးတော့မှလေဟိုဘယ်လိုပြောပြရမလဲအဲ့မာလာရဲ့အထုံကမပါဘူးလားဆိုတော့နည်းနည်းတော့ပါတယ်ထင်တယ်နော်လင်းထင်နည်းနည်းလေးတော့ပါတယ်မဆူလာတော့ပါတယ်ထင်တယ်ဒါပေမဲ့အဲ့လိုတောက်လို့ကောင်းတာသိလားအရှိမလေးအဲဒုံထိုးတွေစားခဲ့တဲ့များအဲ့အရေလေးတော့လို့ရှင်ရင်ထဲကိုရှင်းသွားတာပဲတကယ်မိုက်တယ်ဟိုတည်းမှာနည်းနည်းအဲ့လိုဈေးနည်းနည်းနည်းပေါ့နော်အမလို့ street food ဘက်ကိုသွားခြင်းလားဆိုတော့လေးအဲ့လိုမျိုးလေးတို့ကြရောမှာဆိုလို့မောက်ချိုက်နေလေမောက်ချိုက်ရတာလဲဒါပဲဒီကရတာလဲဒါပဲဆိုတော့အဲ့လိုမျိုးလေးနည်းနည်းလေးပြန်ပြီးခွဲလိုက်တာဒါလေးကိုဟုတ်ကဲ့ပါအမဒါလည်းအီဒီရတော့မှာဟုတ်တယ်အမမိတ်နေတာလင်းကိုပြောဖို့ဟွာဒါအချိုပဲပေါ့ကာယာကာယာစတင်ကာယာဟင်းနားကြော်လေးမအူးနာပဲအချိုပေါ့အချိုဒါမှပေါင်းထားတာဟုတ်တယ်ပေါင်းထားရှေ့ပဲအဲ့ဒါကိုပန်တန်ဆော့လေးနဲ့ပန်တန်ဆော့ဟွာစွန်မွေးဆော့ဖက်ရတာဆော့ဒါလေးဖိုင်းကြီးပါဟောตาเนี่ยอโชบ้วยบ่มาဟုတ်တယ်อโชบ้วยဒီဘေးเนี่ยလည်းလိုက်တော့ဒါဆုံးမွေအနှစ်ပေါ့ဟုတ်တယ်ဆုံးမွေနှစ်ကောင်းတာအေးပြီးတော့လေစားတာစိတ်ဝင်ပါဟုတ်တယ်เนาะအမောကကြတော့ဟာနည်းနည်းအစိမ့်ဆိုတာဒီမှာကြတော့နည်းနည်းအချိုလေးကဲထားတယ် soft ကသူ့ကြည့်ပဲစားမယ်ဆိုတော့နည်းအချိုလေးများတယ်ပေါ့ဒါပေမဲ့ဒီနှကုံးတွဲစားမယ်ဆိုတော့ဒါတော့ perfect ပဲ perfect ပဲ perfect ဒီရက်အရင် perfect ဖြစ်နေတာဒါလည်းမှကိုယ်ကတော့ပဲဟုတ်တယ်ခါ soft အဲ့တော့အဆင်ဒီတို့ပြည့်သက်ကိုနှုတ်ဆက်လိုက်တော့မယ်အဲ့တော့လင်းမောင်တော့အခုလုံးဝဒီနေ့ကန့်ကောင်းတယ်ဘာလို့ဆိုအမချက်တဲ့လက်ရည်အပြည့်ဝဆရာပါတော့အချိုပွဲတွေရောဒီရောက်ဒီမှာမာလာမျိုးမာလာမျိုးဆိုလို့ရှိရင်လည်းပို့ပြီးကြိုက်တာအရှက်ပြောခဲ့သလိုပဲအထုံမပါတာကိုအရန်ကြိုက်တယ်မိုက်တယ်အမအဲ့တော့စရတာလည်းအရန်ကောင်းတယ်အရသာလည်းဆုံဆုံလည်းမယ်နောက်ပြီးတော့ဒီခေါင်ကြီးလေးပါတော့ပို့ပြီးမိုက်တာဆင်းပြီပါအဲ့အဲ့တော့ဒီနေ့ရဲ့ vlog လေးကဒီလောက်ပါပဲဒီနေ့ vlog လေးကတော့ဒါမားရဲ့ဆိုင်မှာပေါ့နော်လာပြီးတော့ရနိုင်တဲ့ menu လေးတွေပြလို့ရှိရင်မားနဲ့ဘလိုမျိုးတွေပေါ့နော်အဲဒီဆိုင်လေးမှာရလဲဆိုတာကိုမင်းမြန်ပြီးတော့တင်ဆက်ပေးခဲ့တဲ့ဘလော့ကလေးပေါ့ဟုတ်ကဲ့ပါအဲ့တော့အဲဆိုင်လေးစာလေးကကြတော့မဆိုင်လေးစာလေးဆက်အဲဒီဆိုင်လေးကဆိုလို့ရှိရင်နန်းနဝင်စင်းနဲ့မြန်သာစေးကြပြမဆိုးငါးခုမှရှိပါတယ်ဆိုင်ဖွင့်ချိန်ကတော့မနက်7:00နာရီကနေပြီးညာ9:00နာရီထိဖွင့်ထားပါတယ်ကဲ့ပါအဲလာမယ်ဆိုရင်ဆိုင်လေးနာမည်ကတော့ဒီမာဟိပါဒီမာဟိဒီမာဟိနော်အဲဒီမာဆိုလို့ရှိရင်ဒီမာဟိဆိုတဲ့ဆိုင်လေးတွေ့ပြီဆိုတာနဲ့လုံးဝကိုအဲ Master Chef မြန်မာ Season 3ရဲ့ဝင်တာမဆုမွန်ရဲ့လက်ရာကိုစားသုံးခွင့်ရမှာပေါ့အလင်းရဒီမှာဘာမကြိုက်တာရှင်းဆိုရင်အကုန်ကြိုက်တယ်ခေါင်းကြိုက်တယ်အကုန်ကြိုက်တယ်โอเคအဲ့တော့ဒီနေ့ vlog လေးရတာဒီလောက်ပါပဲဒါမောက်လည်းလင်းနဲ့တူတင်ဆက်ပေးခဲ့တဲ့ကျေးဇူးတင်ပါတယ်ဟုတ်ပါပါလင်းဟုတ်ကဲ့ပါရှင့်အဲ့ဆိုရင်နောက်ထပ် vlog မှာဆက်ပြောပြပါမယ်ရှင့်တတား